စီကောင်စပြားလေးတိတ်ပြီးလွမ်းနာကြရသမားလေးဆွေကိုချီရတဲ့ပကွက်ကြားလေးပေးမှာမရှင်းဒီလက်ဖွားလေးမနှွေမျက်စက်တစပြတ်သွားတဲ့နေ့ကိုငါဝင့်ညက်သွားလည်းမမေ့မင်းမရှိဘွားရှောင်းလန်းချမ်းတာမို့တင်းတို့ထက်ကြောင်ကရန်လွမ်းတာမျိုးမင်းတွေတဲ့ရဖို့ဆိုငါနှလုံးသားတစ်ခုလုံးလောင်ချမ်းစမ်းပွားလို့ပြောတဲ့ကောင်မင်းမာယာကြောက်ခွန်းနဲ့နောက်တစ်ခေါက်ပြန်ပြီးထောင်ဖန်းစမ်းမှာမျိုးမင်းတို့သိရတဲ့လိပ်ပြလေးဘယ်တော့မှမနာနဲ့ခေါင်းရပန်းဟာကိုခဏငါတော့နဲ့သူ့အတွက်တဘွားလုံးစားသိကြမိနေတဲ့ကိုအလုံးမီးခွက်ထွရှာတဲ့သူအလွမ်းစိတ်ကိုပြန်မဖြစ်တာမိနေတဲ့ကိုမင်းစိတ်နဲ့ပဲတီမာတီနေတဲ့ကိုနာရီကိုပြန်ကျင်ညာမိနေတဲ့သူတယောက်တည်းကြည့်တဲ့ရုပ်ရှင်မှာခွန်ခွာပြီးတန်းနေကြစီအမြဲပို့လမ်းခွဲစကောက်ပုံတွေမတွက်ကြည့်တဲ့လမ်းခွဲတဲ့ခါပုံတွေမဖြတ်ကြည့်တဲ့မဖုန်းခုလုံးမင်းတပ်ပုံပြပဲလို့မှဒီတည်းပြန်လာမယုံနေတတ်သေးတယ်ငါ့ကိုလို့တော့ကုန်းနေတက်ပေးလဲမင်းအမတကူကြအကုန်ချဖြတ်ပေးမယ်မင်း